ညစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နိုဝင်ဘာ24ရက်နေ့ညစီမနျူးစာဝါညစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျမရွှေနွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ NUG ကအလုံသမားသမတ်ကတွေမှတ်ပုံတင်ဖို့မလိုပဲလွတ်လပ်စွာဖွဲ့စည်းခွင့်ပြုလိုက်တဲ့ကြေညာချက်ပေါ့မြန်မာနိုင်ငံအလုံသမားတပ်ပေါင်းစုကထောက်ခံကြိုဆိုလိုက်တဲ့သတင်း။ရန်ကုန်တိုင်းသင်္ကန်းကျွန်းမြို့နယ်သွန်းနာ23ရပ်ကွက်မှာနေတဲ့အငိမ့်စားပုံမူကြီးတနက်နယ်ပြစ်ခတ်ခံလိုက်ရတဲ့သတင်း။မြန်မာစစ်ကောင်စီကိုတန်ခတ်ပိတ်ဆို့မှုမှန်သမျှထောက်ခံပြီးနောက်ထပ်ပိတ်ဆို့မှုတွေထပ်လုပ်ဖို့ကိုမစ္စတာရှောင်းတာနယ်တိုက်တွန်းလိုက်တဲ့တဲ့နဲ့တူရကီမှာပြင်အား 6.1 ရှိတဲ့ငလျင်လှုပ်ခတ်ပြီးလူ35ဦးထပ်မံထိခိုက်ဒဏ်ရာရသွားတဲ့တဲ့ပါဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါ။မြို့သားညညရေးအစိုးရ NUG ကအလုံသမားတမကတွေမှတ်ပုံတင်ဖို့မလိုပဲလွတ်လပ်စွာဖွဲ့စည်းခွင့်ပြုလိုက်တဲ့ကြေညာချက်ပေါ့မြန်မာနိုင်ငံအလုံသမားတပ်ပေါင်းစုကထောက်ခံကြိုဆိုလိုက်ပါတယ်။မြို့သားညီညွတ်ရေးအစိုးရအလုံသမားဝင်ကြီးဌာနကအပြည်ပြည်ဆိုင်ရာအလုံသမားရေးရာအဖွဲ့ ILO ရဲ့ပြဋ္ဌာန်းချက်အမှတ် 89 အရအလုံသမားတမကတွေအလုံသမားအဖွဲ့ချုပ်တွေအလုံသမားရေးရာအဖွဲ့အစည်းတွေကိုမှတ်ပုံတင်ဖို့မလိုပဲလွတ်လပ်စွာဖွဲ့စည်းခွင့်ပြုတယ်လို့နိုဝင်ဘာ21ရက်နေ့မှာအသိပေးထုတ်ပြန်ခဲ့ပါတယ်။ဒီထုတ်ပြန်ချက်ပေါ်မြန်မာနိုင်ငံအလုံသမားတပ်ပေါင်းစုကကြိုးဆိုထောက်ခံတယ်လို့နိုဝင်ဘာ23ရက်နေ့မှာထုတ်ပြန်ကြေညာလာတာဖြစ်ပါတယ်။အလုံသမားနဲ့အလုံရှင်တွေအတွက်အရေးကြီးတဲ့အခြေခံစံနှုန်းတရဖြစ်တဲ့အပြည်ပြည်ဆိုင်ရာအလုံသမားရေးရာအဖွဲ့ ILO ရဲ့ပြဋ္ဌာန်းချက်အမှတ် 89 ကိုမူအားဖြင့်အပြည့်အဝအမခံထားတာတွေ့ရတဲ့အတွက်မြန်မာနိုင်ငံအလုံသမားတပ်ပေါင်းစုကကြိုးဆိုထောက်ခံတာဖြစ်တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ဒါ့အပြင်မြို့သားညီညွတ်ရေးအစိုးရအနေနဲ့မြန်မာနိုင်ငံမှာအလုံသမားနဲ့အလုံရှင်တွေလွတ်လပ်စွာဖွဲ့စည်းခွင့်နဲ့စူပေါင်းတောင်းဆိုတာတွေကိုလက်တွေ့ကျင့်သုံးခွင့်တွေကိုလည်းကာကွယ်ပေးဖို့အတွက်မြန်မာနိုင်ငံအလုံသမားတပ်ပေါင်းစုကထုတ်ပြန်ချက်ထဲမှာထပ်ဆင့်တောင်းဆိုထားပါတယ်ရှင်။ရန်ကုန်တိုင်းသင်္ကန်းကျွန်းမြို့နယ်သူဝနာ23ရပ်ကွက်မှာနေတဲ့ငိမ့်စားပုံမူကြီးတူနိုဝင်ဘာ24ရက်နေ့မနက်၈နာရီလောက်မှာတနက်နယ်ပြစ်ခတ်ခံလိုက်ရပါတယ်။ပြစ်ခတ်ခံရသူဟာဘုံမူကြီးဇော်နိုင်ဝင်းဖြစ်ပြီးအိမ်ရှိမှာရှိတဲ့တစ်ပင်တွေကိုရေလောင်းနေတော့လမ်းလျှောက်လာတဲ့သူတယောက်ကတနက်နယ်ပြစ်သွားတာလို့စစ်ကောင်စီရဲ့ဝါဒဖြန့်မီဒီယာတို့ကရေးသားထားပါတယ်။ဒီလိုပြစ်ခတ်ခံရတာကြောင့်ရင်ဘတ်ကြည်စန်းထိမှန်တန်ရာရပြီးစိုးရိမ်ရတဲ့အခြေအနေနဲ့ဆေးရုံပို့ထားရတယ်လို့အမည်မဖော်လို့တဲ့ဒေသခံအဖွဲ့အစည်းတို့ကမြစီမာကိုပြောပါရယ်။ဘသူဘဝကလာပြစ်သွားတယ်လဲဆိုတာမသိရပါပဲ။လက်ရှိမှာတော့အဲ့ဒီအနာတဝိုက်အသွားအလာရှင်းနေတယ်လို့လည်းဆိုပါရယ်။ဒီပြစ်ခတ်မှုနဲ့ပတ်သက်ပြီးဘယ်အဖွဲ့အစည်းကမှဆောင်ရွက်ကြောင်းထုတ်ပြန်ထားတာမရှိသေးပါဘူး။ဖြစ်စဉ်အသေးစိတ်ကိုသိရဖို့မျက်စိမှအနေနဲ့အတိအပြုစုံစမ်းနေပါရဲ့ရှင်။မြန်မာစစ်ကောင်စီကိုတန်ခတ်ပိတ်ဆို့မှုမှန်သမျှထောက်ခံပြီးနောက်ထပ်ပိတ်ဆို့မှုတွေထပ်လုပ်ဖို့ကိုမစ္စတာရှောင်းတန်နယ်တိုက်တွန်းလိုက်ပါတယ်။ဒီသတင်းပြည်စုံကိုမရွှေကြီးကတင်ဆက်ပေးပါမယ်။ဩစတြေးလျအစိုးရအနေနဲ့မြန်မာစစ်ကောင်စီနဲ့ဗန်လုပ်ငန်းရှင်တွေကိုပိတ်ဆို့အရေးယူတင်တယ်လို့ဒေါက်ဆန်းစုကြည်ရဲ့အကြံပေးဩစတြေးလျစီးပွားရေးပညာရှင်ရှောင်းတန်နယ်ကပြောကြားလိုက်ပါတယ်။မစ္စတာရှောင်းတန်နဲကပြီးခဲ့တဲ့သတင်းပတ်အတွင်းမြန်မာချင်းတောင်ကလွတ်မြောက်လာပြီးတဲ့နောက်မှာပထမဆုံးအကြိမ်ဖြစ်တွေ့ဆုံမေးမြန်းခဲ့မှာအခုလိုပြောကြားခဲ့တာပါ။တနင်္လာနေ့ထုတ် The Australian သတင်းစာကိုပြောကြားရမှာတော့ရှောင်းတန်နဲဟာ2021ခုနှစ်ဖေဖော်ဝါရီလ6ရက်နေ့မှာဖမ်းဆီးခံရပြီးနောက်ရပ်ပေါင်း650ခန်းနမဲဆိုးနဲ့ကြော်ကြားတဲ့ကိုလိုနီခစ်အင်းစိန်အချင်းတောင်နဲ့နေပြည်တော်ရှိထိန်းသိမ်းရေးစခန်းတစ်ခုမှာထိန်းသိမ်းခံခဲ့ရတယ်လို့ဆိုပါတယ်။မြန်မာစစ်ကောင်စီရဲ့အရေးအရှိတွေကတာနဲကိုဗြိတိန်ရဲ့ MI6 တပ်နက်တွေနဲ့ပတ်သက်ပြီးမောင်းခိုးလုပ်ငန်းလုပ်နေတယ်လို့စွပ်စွဲခဲ့တာပါ။ဖမ်းဆီးထားချိန်မှာရိုက်နှက်ခြင်းမပြုပေမဲ့လည်းသူ့ကိုညစ်ပတ်လွန်းတဲ့အချုပ်ခန်းထဲမှာထိန်းသိမ်းခဲ့တာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ပို့ပေးတဲ့အစားအစာတွေကိုရပ်ပေါင်း650လုံးပုံတပုံကိုပဲအသုံးပြုပြီးစားခဲ့ရတယ်လို့နေပြည်တော်မှာဆိုအစာထည့်တဲ့ပုံအစ်မပေးဘူးလို့သူကဆိုပါတယ်။တာနဲဟာတရားဝင်လိုဝတ်ချက်တွေလူဝင်မှုကြီးကြပ်ရေးဥပဒေတို့ကိုချိုးဖောက်မှုတွေနဲ့စတင်မာလာမှာထောင်တန်း3နှစ်ချမှတ်ခံခဲ့ရတာပါအကျဉ်းသား6000နီးပါးအပါအဝင်မစ္စတာရှောင်းတာနဲ့အခြားနိုင်ငံသားသား3ဦးကိုစစ်ကောင်စီမှပြီးခဲ့တဲ့ကြာသပတေးကအစုလိုက်လူငင်းချမ်းသာခွင့်နဲ့ပြန်လွတ်ပေးခဲ့ပါတယ်တာနဲ့ဟာမြန်မာပြည်သူတွေရဲ့အိမ်မက်တွေလုံလုံလည်လည်ပြုတ်ပြတ်သွားပြီလို့ပြောကြခဲ့ပြီးစစ်ဆိုးရအရာရှိတွေနဲ့မြမဗန်လုပ်ငန်းရှင်တွေပေါ်ပိတ်ဆို့အရေးယူမှုတွေကိုထောက်ခံတယ်လို့ပြောကြခဲ့တာပါတဖက်မှာလည်းဩစတြေးလျနိုင်ငံတွေလက်နက်တင်ပို့မှုကိုတားမြစ်ထားပြီးမြမစစ်ပတ်ဆိုင်ရာတမှု9ဦးကိုလည်းကန့်သတ်ထားခဲ့ပါတယ်တာနယ်လွတ်မြောက်မှုဟာက
ကမ္ဘောဒီးယားနဲ့ထိုင်းနိုင်ငံတို့မှဖိအားပေးခြင်းပါဝင်လနဲ့ချီတဲ့ညှိနှိုင်းမှုတွေပြုလုပ်ပြီးနောက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်2962နှစ်မြောက်ကယန်းနှစ်သက်ကုန်းရဲ့ခန်းနာတစ်ခုကိုဖဲခုံမြို့နယ်အနောက်ကယန်းအုပ်စုလက်ဤကျေးရွာမှာကျင်းပခဲ့ပါတယ်ကယန်းလူမျိုးတွေဟာမြန်မာနိုင်ငံထဲကိုပထမဆုံးဝင်ရောက်လာတဲ့ပြူသက်ကမ်းရံလူမျိုးသုံးမျိုးတွေကကမ်းရံအနယ်ဝင်လူမျိုးတွေဖြစ်တယ်လို့ခန့်ယူထားကြပါတယ်ကယန်းလူမျိုးတွေမြန်မာနိုင်ငံထဲကိုအကုန်စင်ဝင်ရောက်လာတဲ့ BC 839ခုနှစ်ကိုကယန်းခုနှစ်ရဲ့အစအဖြစ်သတ်မှတ်ရေးတွက်တာကြောင့်ဒီနှစ်မှာကယန်းပြက်ကရင်က2962နှစ်ပြည့်မြောက်လာခဲ့တာဖြစ်ပါတယ်။မြန်မာပြက်ကရင်ရဲ့နဒေါ်လာဆန်းတရက်နေ့ကိုကယန်းနှစ်သက်ကုနေအဖြစ်သတ်မှတ်ထားပါတယ်။ဒီနှစ်မှာတော့နိုဝင်ဘာ23ရက်နေ့မှာကြာရောက်တဲ့2962နှစ်မြောက်ကယန်းနှစ်သက်ကုနေကိုခေတ်ကာလအခြေအနေတွေကြောင့်နေရအတိအသီးမှာအကျဉ်းချုပ်မဲ့ကျင်ပနိုင်ခဲ့တာဖြစ်ပါတယ်။ကယင်းဒီဒေသကစစ်ဆောင်စခန်းတချို့မှာလည်းကယန်းနှစ်သက်ကုနေကိုကျင်ပခဲ့ကြပါတယ်ရှင်။တူရကီမှာပြင်းအား6.1ရှိတဲ့ငလျင်လှုပ်ခတ်ခဲ့ပြီးလူ35ဦးထပ်မံထိခိုက်ဒဏ်ရာရသွားပါတယ်။ဒီသတင်းပြည့်စုံကိုကိုနွေဦးမောင်ကတင်ဆက်ပေးပါမယ်။တူရကီနိုင်ငံအနောက်မြောက်ပိုင်းမှာနိုဗင်ဘာလ23ရက်ဗရုနေ့အစောပိုင်းကပြင်းအား 6.1 အဆင့်ရှိငလျင်တစ်ခုလှုပ်ခတ်ခဲ့ပြီးလူ35ဦးထပ်မံဒဏ်ရာရရှိခဲ့ပါတယ်။ဆိုပါငလျင်ဟာအနောက်ပိုင်းမြို့တော်အစ္စတန်ဘူရဲ့အရှိဘက်ကီလိုမီတာ180အကွာကိုဗဟိုပြုပြီးပြင်းထန်စွာလှုပ်ခတ်ခဲ့ခြင်းဖြစ်ပါတယ်။အမေရိကန်ဘူမိတိုက်တာရေးကထုတ်ပြန်ခဲ့တဲ့ပြင်းအား 5.9 အောက်ရှိတဲ့ငလျင်ဟာဒူးစီပြည်နယ်ဂိုယာကခရိုင်ကိုဗဟိုပြုလှုပ်ခတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကျဲလောင်တဲ့စူညံတန်တဲ့လှုပ်ခါမှုတွေကြောင့်အိယာကလန့်နိုးလာပြီးချက်ချင်းအိမ်အပြင်ကိုထွက်ပြေးခဲ့ရတယ်လို့ဒူစီမြို့ကန်ဖက်မာကာလက်က AFP ကိုပြောကြားခဲ့ပါတယ်။ဂျမားရေးဝန်ကြီးဟောင်းဖရက်ဒင်ကိုကာကဒူစီမြို့မှာ32ဦး၊အစ္စတန်ဘူကတဦးနဲ့ဘိုလူနဲ့ဇွန်ဒူဂက်ပြည်နယ်တွေအနီးနားက35ဦးဒဏ်ရာရရှိခဲ့ကြောင်းတွစ်တာမှာပြောကြားခဲ့ပါတယ်။ကိုကာကိုရောက်ရှိနေတဲ့ပြည်ထောင်ဝန်ကြီးဆူလီမန်ဆိုအီလူကကြောင်းလန့်တကြားနဲ့လသာဆောင်ကနေခုံချတဲ့လူတို့အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ပြောပါရယ်နောက်ဆက်တွဲငလျင်ပေါင်းအကျဉ်80လှုပ်ခတ်ခဲ့ကြောင်းနဲ့ကနဦးတပ်ပုံတွေမှာအိမ်အပြင်ကိုထွက်ကြည့်နေကြတဲ့လူတွေကိုအနှွေးတရဖို့စောင်းတွေမိဖို့တွေနဲ့အတူတွေ့မြင်ရပါရယ်ဒူစီနဲ့စာကာယာပြည်နယ်များရှိကျောင်းများကိုဗိုလ်ထုနေမှာပိတ်မှာဖြစ်ကြောင်းအာဏာပိုင်တွေကပြောပါရယ်ပြစီအနေငယ်ကလွဲပြီးကြီးမားတဲ့အဆောက်အဦပြိုကျမှုသတင်းများမတွေ့ရှိရပေမဲ့စစ်ဆေးမှုများဆက်လက်လှုပ်ဆောင်နေကြောင်းဆိုအီလူကပြောကြားခဲ့ပါတယ်။တူရကီဟာကမ္ဘာပေါ်မှာလှုပ်ခတ်မှုအများဆုံးငလျင်စုံတွေတဲကတခုအတွင်းမှာတည်ရှိပါတယ်။1999ခုနှစ်ကဒူစီမှာလှုပ်ခတ်ခဲ့တဲ့4.4ပြင်းအားရှိငလျင်ဟာဆယ်စုနှစ်များအတွင်းတူရကီအတွက်အဆိုးရွားဆုံးငလျင်တစ်ခုဖြစ်ခဲ့ပြီးအစ္စတန်ဘူမှာလူပေါင်း1000အပါအဝင်အလုံး13,000ကျော်သေဆုံးခဲ့ပါတယ်။ပုဂိုးတိုင်းတာယာဝရီခရိုင်မိုးညုံမြို့နယ်အတွင်းကစစ်ကောင်စီလက်အောက်ခံနယ်မြေရဲစခန်းကိုရေတာမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာကြောင့်ရဲစခန်းမီးလောင်ပြကျသွားတယ်လို့ပုဂိုးတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်။မိုးညုံမြို့နယ်ကပတ်တော်နယ်မြေရဲစခန်းကိုနိုဝင်ဘာ22ရက်နေ့ညပိုင်းမှာမိုးညုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနန်းထိုက်အောင်စစ်စင်ရေးအနေနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီရဲစခန်းမှာရဲ9ယောက်ရှိပြီးစခန်းမီးလောင်တော့အကုန်ထွက်ပြေးသွားကြတယ်လို့ပကဖာတာဝန်ရှိသူကပြောပါရယ်စစ်ကောင်စီတပ်သားတွေလည်းရှိနေပြီးတေဆုံးထိခိုက်အခြေအနေကိုတော့အတည်ပြုလို့မရသေးဘူးလို့လည်းသိရပါရယ်လက်ရှိမှာတော့ဖောက်ခွဲတိုက်ခိုက်ခံရတဲ့ပတ်တော်နယ်မြေရဲစခန်းမှာမင်းလာမြို့နယ်စိန်ကန့်လန်ခလာရတက်ကစစ်ကောင်စီတပ်နဲ့ရဲအင်အား40လောက်တပ်ဆွဲထားတယ်လို့ဒေသခံတွေကပြောပါရယ်နိုင်ငံတော်အလုံးမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကခုခံတိုက်ခိုက်မှုတွေကိုအရှိန်အဟုန်မြင့်လုပ်နေတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေလက်ပါစီတွေနဲ့နီးနီးကပ်ကပ်မနေကြဖို့ကိုလည်းဘ ഘോ တိုင်းပါကဖာသတင်းပြန်ကြားရေးတာဝန်ရှိသူကပြည်သူတွေကိုမြေတားရခံထားပါတယ်ရှင်အမေရိကန်မှာလက်လီတပ်သားဆိုင်တစ်ခုအတွင်းပြက်ခတ်မှုဖြစ်ခဲ့ပြီးလူအများပြားသေဆုံးခဲ့ပါတယ်။ဒီသတင်းပြည်စုံကိုကိုနွေဦးမောင်ကတင်ဆက်ပေးပါမယ်။ American ပြည်တော်စု Virginia ပြည်နယ်ရှိ Walmart လက်လီတပ်သားစတိုးဆိုင်တစ်ခုမှာ November 22ရက်အင်္ဂါနေ့နှောင်းပိုင်းမှာပြက်ခတ်မှုဖြစ်ပွားခဲ့ပြီးတူးတဲသောတနက်သမားအဖြစ်တန်တရားရှိသူသေဆုံးသွားကြောင်းရဲကပြောကြားခဲ့ပါတယ်။Chesapeake မြို့မှာဖြစ်ပွားခဲ့တဲ့ဒီပစ်ခတ်မှုဟာကျေးဇူးတော်နေ့အားလဲရမတိုင်းပြီးခဲ့တဲ့စနေနေ့နှောင်းပိုင်းကကော်လိုရာဒိုမှာ
LGBTQ ကလပ်တစ်ခုမှာလူ9ဦးသေဆုံးခဲ့ရတဲ့ပြစ်ခတ်မှုပြီးနောက်တိတ်မကြခင်ပေါ်ထွက်လာခဲ့တာဖြစ်ပါတယ်။သေဆုံးသူအများအပြားနဲ့ဒဏ်ရာရသူအများအပြားကိုကျွန်တော်တို့တွေ့ရှိခဲ့ပါတယ်လို့ Chesapeake ရဲအရာရှိ Leo Kosinski ကပြောကြားခဲ့ပြီးအကင်းဖြစ်ပွားရနေရာသို့ရဲနဲ့အထူးတပ်ဖွဲ့တွေအလျင်အမြန်ရောက်ရှိလာခဲ့တယ်လို့ပြောကြားခဲ့ပါတယ်။တက်တဲ့သမားတယောက်တည်းလို့ယူဆရပြီးအဖွဲတွေရောက်လာချိန်မှာတေဆုံသွားခဲ့တယ်လို့ဘလို့ကြောင့်တေဆုံရတယ်ဆိုတာကိုမဖော်ပြဘဲပြောကြားခဲ့ပါတယ်။အင်ကာနေညဆယ်နာရီအချိန်မှာဖွင့်လှစ်ထားဆဲဖြစ်တဲ့စတိုးဆိုင်ကနေအရေးပေါ်ဖုံးခေါ်ဆိုမှုကိုပထမဆုံးလက်ခံရရှိခဲ့တယ်လို့သူကဆက်ပြောပါတယ်။သတင်းဗီဒီယိုတွေမှာရဲနဲ့စုံတော့တွေကစတိုးဆိုင်ကိုဂယူးဒီဇိုက်ရှင်းလင်းနေတာကိုတွေ့မြင်ရပြီး၎င်း area ကိုလုံခြုံမှုရှိအောင်ပြုလုပ်ထားကြောင်းအကင်းဖြစ်ပွားရနေရာကိုရောက်ရှိနေတဲ့ရဲတွေအနီးမှာကိုစင်စကီးကပြောကြားခဲ့ပါတယ်။တေဆုံးသူအရေအတွက်ကိုအတိအကျမသိရသေးပေမဲ့တေဆုံးသူ10ဦးထက်မပိုဘူးလို့ယုံကြည်ရကြောင်း၎င်းကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ American ပြည်ထောင်စုမှအကြီးဆုံးလက်လီအယောင်ဆိုင် Walmart ကဘောဒူးနေအစောပိုင်းမှာကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပြီးဒီလိုကြေကွဲပွဲဖြစ်ရအတွက်တုံ့လုံမိကြောင်းပြောကြားခဲ့ပါတယ်။မန္တလေးတိုင်းအမရပူရာမြို့နယ်မှာအယံမီးသက်တက်ဆုံမှုတရတနက်နယ်ပြစ်ခတ်ခံလိုက်ရပါတယ်။နိုဝင်ဘာ22ရက်နေ့ညနေပိုင်းကအိမ်ကနေဆိုင်ကယ်နဲ့ထွက်လာတော့အမရပူရာမြို့နယ်ဥယျံတော်ရွာကလမ်းပေါ်မှာဆိုင်ကယ်စီးလာတဲ့အမျိုးသား2ယောက်ကတနက်နယ်6ချက်ပြစ်သွားတာလို့ရဲတရင်ရက်ကွက်ကတဆင်သိရပါတယ်။အပြစ်ခံလိုက်ရသူဟာအယံမီးသက်တက်ဆုံမှုတိမ်မင်းထွန်းဖြစ်ပြီးတနက်နယ်အပြစ်ခံရတဲ့နေရာမှာပဲပွဲချင်းပြီးတည်ဆုံသွားခဲ့ပါတယ်။မန္တလေးမြို့မှာစစ်အာဏာသိမ်းပြီးနောက်ပိုင်းစကောင်စီကမော်တော်ယာဉ်တွေကိုဖမ်းဆီးတန်ရရာမှာမိသက်တပ်ဖွဲ့ဝင်တချို့ကိုခေါ်ခိုင်းနေတာတွေလည်းရှိရလို့ဒေသခံတွေကပြောပါရဲရှင်။အိန္ဒိယနိုင်ငံ New Delhi မြို့မှာဒရိုက်တာကိုပေါက်ရိုက်ကူထားတဲ့မတောင့်မီသောမူခါရီရုပ်ရှင်ကိုနှွေမ26ရက်နေ့မှာပြသမှာဖြစ်ပါတယ်။ New Delhi မြို့ရဲ့ Badala MCD ခန်းမမှာပြသသွားမှာဖြစ်ပြီးပွဲပြင်းမြောက်ရေးအတွက် New Delhi ရောက်မြန်မာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေကဆောင်ရွက်ကြတာပါ။ဝင်ကြေးလက်မှတ်တစ်စောင်ကိုရူပီး100နဲ့ရောင်းချသွားမှာဖြစ်ပြီးရလာတဲ့ရမုံငွေတွေကိုဒရိုက်တာကိုပေါက်ကိုပေးသွားမှာဖြစ်တယ်လို့ပွဲစီစဉ်သူတွေစီကသိရပါဗျ။ဒီဇာကားကိုဒရိုက်တာကိုပေါက်ကလွတ်မြောက်နယ်မြေတော်ရင်တနေရာမှာဖုန်းကင်မရာနဲ့ပဲရိုက်ကူးထားတာဖြစ်ပါတယ်။ပထမပိုင်းမှာတော့မျိုးကြီးလေးမျိုးရဲ့ရုပ်ရှင်ရုံ၄ရုံမှာပဲပြမယ်လို့ကြေညာထားပေမဲ့လက်ရှိမှာတော့မျိုးကြီး32မျိုးမှာပွဲစဉ်50ကျော်ပြရတဲ့အထိဖြစ်သွားပါတယ်ရှင်။မြန်မာ news hour မြန်မာသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်